မင်္ဂလာပါ EV's Kitchen ကနေကြိုဆိုပါရစေ။မဲတို့ဒီနေ့မှာ Black Sesame Chiffon လို့ခေါ်တဲ့နှမ်းမဲကိုသုံးထားတဲ့ Chiffon cake လေးကိုသုံးပြီးတော့ sandwich cake လေးပုံစံကိုဖန်တီးကြရအောင်เนาะ။ဒီ cake ကဆိုလို့ရှိရင်ပါဝင်ပစ္စည်းကလည်းတိတ်မများဘူးပြီးတော့အလွယ်တကူရနိုင်တဲ့ဟာလေးလုပ်ရတာလည်းရိုးရှင်းတာမို့လို့မဲကဒီအချိန်မှာဒီ cake လေးကိုလုပ်ဖို့ရွေးချယ်လိုက်တယ်เนาะ။ကဲအခုစပြီးတော့မဲတို့ဒီမုံကိုစလုပ်ကြအောင်เนาะ။နှမ်းမဲ40 gram ကိုလှော်ပေးမယ်เนาะ။အနက်မွေးလာတဲ့အထိလှော်မယ်ခုနကလှော်ပြီးတော့အေးခံထားတဲ့ဒါနှမ်းမဲ40 gram ကိုမဲကြီးတို့ကအမှုန့်ရသွားအောင် blender လေးတွေကိုလာပြီးတော့ကြိတ်ပေးမယ်နော်အနံ့လေးကလည်းတော်တော်မှုေးနေတယ်ဒီလိုမျိုးလေးတစ်ချက်နှစ်ချက်ကြိတ်လိုက်ရင်ရပြီနော်ဒီလိုအမှုန့်လေးတွေဒါကိုဘေးဖယ်ထားမယ်နော်အခုစပြီးတော့ chiffon cake ကိုပြင်မယ်နော်ဒီအတွက်ဆိုရင်မအီကကြက်ဥကို၄လုံးသုံးပေးတယ်ပေါ့နော်ဒီကြက်ဥ size ကဒါ50ကနေ55 gram လောက်ရှိမယ်ပေါ့နော်အခွန်မပါဘဲနဲ့ချိန်ရင်ဒါကိုအနှစ်နဲ့အကာနဲ့ခွဲထုတ်ပေးမယ်ပေါ့နော်ကျက်ဥအနှစ်နဲ့အကာခွဲတဲ့နေရာမှာအကာတွေကိုအနှစ်မပါအောင်လို့ view site ပေါ့နော်ဒီကျက်ဥအကာတွေကိုဒါ full cream နွားနို့ပေါ့နော်အဲ့ဒါကိုမိတို့က45 gram လာထည့်ပေးမယ်ပြီးရင်ဒါကစီအနက်မပါတဲ့စီပေါ့နော်အဲ့ဒါကိုသုံးပေးမယ်သူက35 gramဒါကိုသမအောင်ခောက်မှွေပေးလိုက်မယ်ပေါ့နော်ဒီထဲကိုမင်းတို့ကဒါ cake flour 80 gram ဟိုရောထည့်ပေးမယ်ပေါ့နော်ပြီးရင်ဒါ baking powder လက်ဖက်ရည်စွန်းနဲ့၄ပုံတစ်ပုံကိုဒီထဲတစ်ခါတည်းရောပြီးတော့စကားချပေးမယ်နော်ဒါကတော့ခုနကမကြီးတို့ကြိတ်ထားတဲ့နှမ်းမဲ40 gram ကိုကတစ်ခါတည်းထည့်ပေးမယ်ပြီးရင် hand whisk လေးနဲ့ပဲဒီလိုသမအောင်မှွေပေးရမယ်နော်ဒီမှာနည်းနည်းလေးပြစ်တဲ့အနေထားရှင်မကြီးတို့ကနွားနို့ကို10 gram လောက်ထပ်ပြီးတော့ထည့်ပေးမယ်နော်ဒါကိုလည်းနည်းနည်းလေးဟိုသမသွားအောင်မှွေလိုက်မယ်စုစုပေါင်းဒါဆိုရင်နွားနို့က55 gram ဖြစ်သွားပြီเนาะအခုဒီလိုလေးရသွားပြီဒါကိုဘေးဖယ်ထားမယ်မကြီးတို့ကကျုပ်အကာကိုဆက်ပြီးတော့မှွေမယ်เนาะကျုပ်အကာကိုမမွေခင်မှာမကြီးတို့ကအာဗန်ကို160 ဒီဂရီအပူပေးထားမယ်ပြီးရင်10လက်မပတ်လဲဒီလိုဘန်းတစ်ခုကိုစီတုပ်ပြီးတော့စီစဉ်ဆက်ကိုခင်းထားတယ်ဒီဘန်းဆက်ကိုခင်းနေကိုမကြီးလှုပ်ထားတဲ့ဗီဒီယိုရှိတယ်အဲ့ဒါကိုမကြီး link လေးနဲ့ထည့်ပေးထားမယ်เนาะအခုကျုပ်အကာကိုစပြီးတော့ခောက်မယ်ဒီအတွက်ဆိုရင်မကြီးကတကြား50 gram ကိုသုံးပေးတယ်ဒါကိုဖြည်းဖြည်းချင်းထည့်ပေးမယ်ပေါ့เนาะပထမဦးဆုံးကျုပ်အကာကိုအမြုပ်ကလေးတွေထားသွားအောင်ဆက်နဲ့အရင်ခောက်လိုက်မယ်ပေါ့เนาะဒီလိုလေးဖြစ်သွားပြီဆိုရင်ဒါ lemon juice ပေါ့နော်အဲ့ဒါကိုမဲကြီးကလက်ဖက်ရည်စွန်းတစ်စွန်းလောက်ကိုလာထည့်ပေးမယ်နော်ပြီးရင်တကြား50 gram နဲ့ကနည်းနည်း3ပုံတစ်ပုံသို့မဟုတ်တစ်ဝက်လောက်ကိုဒီထဲလာထည့်လိုက်မယ်ဒီလိုလေးတွေတော်တော်လေးကိုပွားလာပြီဆိုရင်ခုနအကြံတဲ့တစ်ဝက်ကိုဒီထဲကိုလုံးဝထည့်လိုက်မယ်ပြီးရင်တော့ဟို stiff peak အနေထားရောက်တဲ့အထိမှွေပေးရမယ်ပေါ့နော် stiff peak ဆိုတာဘယ်လိုမျိုးလဲဆိုတာခဏနေမေးပြပေးမယ်နော်
stiff pick ဆိုတာဒါမျိုးလေးတွေဆွဲလိုက်လို့ရှိရင်ချွန်ချွန်လေးတွေပါလာရမယ်ရလာတဲ့ကြက်ဥအကာ3ပုံတစ်ပုံကိုဒီထဲကိုလာထည့်ပေးမယ်ပြီးရင်မကြီးတို့ကအပေါ်အောက်ဒီလိုမှွေနည်းနဲ့လေ fold in method နဲ့ပဲဒါကိုသမအောင်မှွေမယ်နော်ပြီးရင်ကြံတဲ့ကျုပ်အကာတွေကိုအကုန်လုံးပြန်ထည့်မှွေပေးမယ်ဒါကိုလည်းခုနလိုပဲသမအောင်အပေါ်အောက်မှွေနည်းနဲ့မှွေပေးမယ်ပေါ့နော် fold in method နဲ့ဆက်မှွေကြမယ်မုံနှစ်တွေလုံးဝသမသွားပြီဆိုရင်မကြီးတို့ကခုနကလှုပ်ထားတဲ့ဘန်းထဲကိုလာပြီးတော့ထည့်ပေးမယ်နော်ဒါကိုမျက်နှာပြင်ညီအောင်နည်းနည်းလေးညှိပေးမယ်နော်ဒါကို160 degree အပူပေးထားတဲ့ oven မှာမကြီးတို့က25မိနစ်ကနေမိနစ်30လောက်ပေါ့နော်ဖုတ်ပေးရမယ်နော်ကဲအချိန်လည်းပြည့်ပြီမုန်းကျက်သွားပြီเนาะအေးခန်းတဲ့စင်လေးပေါ်မှာမကြီးတို့ကနည်းနည်းပြောင်းတင်ပေးမယ်เนาะပြီးရင်ဒီပေါ်မှာ parchment paper လေးကိုလာခင်းပေးမယ်ပြောင်းပြန်ပြန်လှန်ပြီးတော့ဆက်ပြီးတော့အေးခန်းပေးရမယ်เนาะအခု cream ကိုမကြီးတို့မှွေပေးမယ်เนาะဒါအတွက်ဆိုရင်မကြီးက whipping cream 120 gram ကိုသုံးတယ် icing sugar မကြီးက40 gram လောက်ထည့်ပေးတယ်ပေါ့နော်ချိုစားတဲ့ပမာဏကိုလိုက်ပြီးတော့အတိုးအလျှော်လုပ်လို့ရတယ်ဒါကိုယ့်သဘောအတိုင်းပဲဘယ်ဟာမှအတိအကျမဟုတ်ဘူးเนาะအချိုကတော့အဲ့တော့ဒါလေးကိုမကြီးကဒီလိုလေးအရင်မှွေပေးမယ်เนาะပြီးရင်ဒီအရေကိုမကြီးတို့က cream ခောက်ဖြစ်သွားအောင်ခောက်ပေးမယ်ပေါ့နော်ဒီလို cream ဖြစ်သွားတာနဲ့ရက်လိုက်လို့ရပြီเนาะဒါကိုအမေတို့ကခုနကဒါအေးခံထားတဲ့ဒါအေးခံနေတော့ပေါ့เนาะဒီပေါ်မှာလုံးဝအေးသွားရင်ဒီပေါ်မှာလာတုပ်ပေးရင်เนาะဒါမုံကပြီးသွားပြီပေါ့เนาะအခုမုံကလည်းလုံးဝအေးသွားပြီပေါ့เนาะအပူမရှိတော့ဘူးအဲ့ဒီအချိန်မှာအမေတို့ကဒါကိုတဝက်စီဝက်ပေးမယ်ဒီပေါ်မှာမကြီးတို့ကခုနကပြင်ထားတဲ့ cream ကိုလာပြီးတော့တင်ပေးမယ်เนาะပြီးရင်ခုနကဖြတ်ထားတဲ့ဟာကိုဒီဘက်မှာလာတင်ပေးမယ်ပေါ့နော်ပြီးရင်ဒီပေါ်မှာရှိရခုနအောက်ခြေမှာရှိတဲ့ဒီမျက်နှာပြင်နည်းနည်းလေးတွေဒီအလွှာလေးတွေဖြစ်နေတာကိုလှအောင်ပေါ့နော်မေကြီးကတော့နည်းနည်းချစ်ထုတ်ပေးလိုက်တယ်ပေါ့နော်ဒါကမချစ်ချင်လည်းရပါတယ်ဒါဆိုရင်တော့ရသွားပြီเนาะပြီးရင်မေကြီးကဒီဘေးသားလေးတွေကိုပါပပလေးနည်းနည်းလေးလှီးပေးမယ်ပေါ့နော်ပို့ပြီးတော့လှအောင်နော်ဒါကိုဒီလိုရသွားပြီဆိုရင်မကြီးကဒါကို3ခုလေးလှီးပေးမယ်ပေါ့အခုရလာတဲ့ဟာကိုနောက်ထပ်ခလေကောင်ကနေလှီးပေးမယ်ပေါ့နော်ဒါကတော့တော်တော်ထက်ထက်နဲ့မှရမယ်နော်နှမို့ဆိုရင်မုံနေပဲ့မှာဆိုလို့တစ်ခါလှီးပြီးတိုင်းဒါကိုတစ်ခါတုပ်ပြီးနော်ဒါမှတက်တက်ရရကလေးထွက်မှာကဲဒါဆိုရင်တော့ sandwich ပုံလေးတွေဒါတိတိပပလေးတွေဖြစ်သွားပြီเนาะ
အခုဆိုရင်မန်ရီတို့ရဲ့ black sesame chiffon sandwich cake ပေါ့နော်လုံနီပြီးဆုံးသွားပါပြီဒီမှာဆိုလို့ရှိရင်ပါဝင်ပစ္စည်းတွေကလည်းအိမ်မှာပဲအလွယ်တကူရနိုင်တဲ့ပစ္စည်းတွေပေါ့နော်အထူးသဖြင့်အခုလိုခက်ခဲတဲ့အချိန်မှာမန်ရီကရနိုင်တဲ့များအလွယ်ကူကူရနိုင်တဲ့ပစ္စည်းတွေကိုသုံးပြီးတော့ဒီမုန့်လေးကိုလုပ်ပြထားတယ်ပေါ့နော်ပြီးတော့သူ့ရဲ့အရသာဆိုလို့ရှိရင်လည်းကိတ်အရသာလည်းပါတယ်ပြီးတော့မင်းတို့ငယ်တုန်းကစားရတယ်လေနှမ်းယုံမြေပဲယုံအဲ့လိုအရသာမျိုးလေးလည်းပါတယ်ဆိုတော့မင်းနဲ့လည်းစမ်းတယ်ဒါပေမဲ့လုံးရတာလည်းအင်မတန်လွယ်တယ်ကကြီးကထလည်းမများဘူးဆိုတော့အရသာအစ်စ်ကလေးနဲ့လုံနီးအစ်စ်လေးပေါ့နော်လွယ်ကူကူလည်းလို့ရမယ်ဖြစ်တာကြောင့်မို့လို့အားလုံးပဲနှစ်သက်သဘောကျမယ်လို့မင်းမျှော်လင့်ပါတယ်နောက်မှပဲမင်းတို့တွေ့ကြမယ်နော်